ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Barmy Scary Story Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့ပရိသတ်တွေအတွက်ဖြစ်ရမယ့်တရေဆက်လန်းလေးတစ်ပုဒ်ကိုတက်ဆက်ပေးခြင်းပါရစေ။ဒါဆိုရင်တော့စလိုက်ရအောင်နော်။ဖြစ်ပုံကတော့ဒီလိုဗျ2015ခုနှစ်ကပဲ။ရက်တွေလာတွေတော့မှတ်မိတော့ပါဘူး။မန္တလေးပသိမ်ကြီးမြို့နယ်ဘက်ပေါ့။ရွာနာမည်နဲ့လူနာမည်တွေတော့ထင်မြင်တော့ဦးနော်။ကိုကျော်ကြီးသူကအရှက်သမားဗျမိုးလင်းရနေမိုးချုပ်တနေကုန်ဘာလုံးမှမလုပ်ဘဲနဲ့အရှက်ပဲတောက်နေတာကျော်ကြီးမိမနာမည်ကမိတာမိတာယောက်ျားအလုံးမလုပ်တော့သူ့မှာကိုဝင်းနဲ့ကိုဟင်းသီးဟင်းရွက်တို့အသားငါလေးတို့ခေါင်းပေါ်စည်းဝန်းတင်ပြီးမိုးလင်းရနေမိုးချုပ်နေပူပူမိုးရွာရွာရွာတကာလှည့်ပြီးတော့ရောင်းဝရှာတယ်ကိုဝင်းကလည်းအရှင်းပါကြီးဗျခုနှစ်လလောက်တော့ရှိပြီမတက်နိုင်ဘူးလေသူခင်ဗျာဆွေမျိုးသားချင်းရလဲဒီမှာမရှိတခြားရွာမှာအိမ်ပြန်လာလဲချက်ရပြုတ်ရနဲ့ကျော်ကြီးကအရှက်ဖို့မပေးရင်လဲရှိုင်းနဲ့တာခံရနဲ့တို့တို့ကိုသနာစရာကောင်းပါတယ်ဗျာတရက်သူ့မိမကကိုကျော်ကြီးရဲ့ကျမတော့မွေးတော်မယ်နဲ့တူတယ်ကျမဈေးမရောက်နိုင်တော့ဘူးကိုကျော်ကြီးရွာတယ်တခြားအလုပ်လေးပါလေလုပ်ပါလားလို့ပြောလို့တဲ့မိတာကိုပါးရီရှိုက်တာလေဘေးနာအိမ်နေရပါလာဆွဲရတယ်မိတာလည်းငိုကျမမပေါင်းနိုင်ဘူးလို့ပြောလို့တဲ့ကိုကျော်ကြီးကစောင့်ကန်လိုက်တာမိတာဒူးထောက်ကလေးအိမ်မဝနဲ့အင်အားကိုပြုတ်ချသွားရှာတယ်အဲ့ဒီမှာတည်းကလေးကပြက်ကြပါလေရောဗျာကျော်ကြီးကလူမဆန်လိုက်ပုံများကလေးပြက်တာဝမ်းသာတယ်တဲ့မိတာဈေးပြန်ရောင်းတော့သူ့အရက်ကိုဝဝလင်းလင်းပြန်တောက်ရတော့မယ်ဆိုပြီးပျော်နေပုံရတယ်ဒီလိုနဲ့တရက်ကျမိတာကျော်ကြီးပြန်မလာသေးလို့ဆိုပြီးတော့လမ်းထိပ်ကနေထွက်ဆောင်နေတယ်။လမ်းထိပ်ကတမပင်လေးနားမှာခလေးငိုတန်လိုလိုကြားရတယ်။မိတာအိတ်နာကိုရှာကြည့်တယ်။မတွေ့ဘူး။အရာနဲ့သူ့စိတ်ထဲချမ်းတယ်လို့လို့ဖြစ်သွားပြီးတော့စိတ်သိမ်းထားတယ်လို့နဲ့သူလည်းကြောက်တယ်လို့လို့ဖြစ်လာတော့နဲ့ကျော်ကြီးကိုမဆောင်မဲအင်ယိုးပဲပြန်လာခဲ့တော့တယ်။အဲ့ဒီညမှာပဲကျော်ကြီးကပြန်မလာဘူး။တခြားရွာနာရီမှာဖဲဝိုင်းမှာညအိတ်မယ်ဆိုပြီးတော့သူတို့ရွာရွာသားတယောက်နဲ့မိတာကိုပြောခန့်လိုက်တယ်။ညာလေ7နာရီကြောနေပြီမိတာရဲ့အိမ်ကကျူးကျော်ရက်ွက်ဖြစ်လို့ရွာရဲ့လေကွင်းနေနာမှာဆောက်ရတဲ့အိမ်တိတ်နဲ့တင်ရလဲလေအော်ခွိုင်းတော့မကြောက်ဘူးဗျမိတာအိမ်မယ်လို့တုံးအိမ်ရောက်ချက်ကနေခလေးငိုတန်လေးကိုကြားပြန်တယ်အဲ့ဒါနဲ့မိတာလဲမိချောင်းတမီလေးကိုကင်ပြီးတော့အောက်ကိုထိုးကြည့်လိုက်တာပေါ့ခလေးငိုတန်တိတ်သွားပြန်ရောဒီလေကွင်းနာမှာလဲဘယ်ခလေးမှမရှိဘူးလေဘေးကခလင်းငိုတန်းကြားနေမှမသိဘူးဆိုပြီးမိတာစိတ်ထဲမှာဇဝေဇဝါဖြစ်နေတယ်။မိတာခြေနောက်ထဲကိုပြန်ဝင်ပြီးတော့အိတ်မယ်လို့ခလင်းငိုတန်းကြားပြန်ရောမိတာဒီတခါတော့စိတ်သိမ့်နေပါထလာတယ်။ကျော်ကြီးကလည်းမရှိဘူး။လေကွင်းထဲမှာလဲသူတို့တအိမ်ပဲရှိတယ်။သူဘာလို့လို့လို့ရမှန်းလည်းမသိ။အရာနဲ့ပဲဆောင်းကိုခေါင်းမှချုံပြစ်လိုက်တယ်။မိတာနားစွန့်နေတယ်။ခလင်းငိုတန်းများပြန်ကြားရမလားဆိုပြီးတော့ပေါ့ခလင်းငိုတန်းကပြန်မကြားရတော့ဘူးဆိုတာသိမှမိတာဘဲစင်အိပ်ပျော်သွားမှမသိတော့ပါဘူးအိပ်ပျော်သွားပါတယ်အဲ့ဒီညမှာပဲအိမ်မက်တစ်ခုမှတ်တယ်ဗျအိမ်မက်ကဘာလဲဆိုတော့ကလေးလေးတယောက်ပေါ်လာတယ်ကလေးလေးကမိတာကိုအိမ်မက်ထဲမှာအမေလို့လာနှိုးတယ်မိတာလည်းလန်နိုးသွားပြီးကြည့်လိုက်တော့ခြေနောက်ထဲချင်းရင်းမှာမွေးကင်းစာကလေးလေးကငိုနေတယ်ကလေးလေးကယောက်ျားလေးဗျမိတာကိုပြောတယ်အမေဒါလူဖြစ်ခွင့်တော့ရှားပါရဲ့ဒါပေမဲ့အသက်ရှင်ဝင်မရဘူးအမေရဲ့တဲ့အခုသားဖေကသားကိုတက်ပြစ်လိုက်လို့သားတည်ခဲ့ရတဲ့အမေအခုသားမကျွတ်သေးဘူးအမေတို့ကသားကိုခလေးပဲပြီးတော့အပြစ်မှတည်တာမဟုတ်ပဲဘိုက်ထဲမှာပြက်ကြတာဆိုပြီးတော့သားကိုအမြတမ်းလည်းမပေးဝေဘူးဘာကုတူကောင်းမှမလည်းလုံးမပေးဘူးသားကလူဖြစ်နေပြီအမေရဲ့အမေတို့သားအတွက်အမြတမ်းမှမပေးဝေတာပေးဝေပါတော့လို့ပြောတယ်သားအခုမကျွတ်သေးဘူးအမေသားမလေးနေစရာလည်းမရှိသွားစရာလည်းမရှိပါဘူးအမေရဲ့ဒါကြောင့်ရွာထိပ်ကတမပင်လေးမှနေနေရတယ်အမေရဲ့ဆိုပြီးခလေးလေးကမိတာငုံငုံပြီးတော့ပြောတာပြီးတော့ခလေးကပျောက်သွားတယ်မိတာလည်းလန်နိုးလာတယ်ခြေနောက်ထဲမှာလည်းလိုက်ရှာတာခလေးကိုမတွေ့တော့ဘူးမိတာသိလိုက်ပြီသူသားလေးမွေးကန်နေမှပြက်ကြရတော့လူအသေးကောင်လေးထွက်လာတာအခုသူသားလေးမကြက်လို့တည်တာတည်တော့သူလည်းအရှမ်းဝမ်းနေပြီးတော့ငိုနေပါတယ်မနက်မိုးလင်းတော့ကျော်ကြီးရောက်လာတယ်မိတာမိတာငါ့ကိုညကဖဲရှုံးလာလို့ငါးရောင်လောက်ပေးစမ်းကွာမိတာကလည်းဘယ်ရရှိရမှာလဲကြုတ်ဈေးသွားအောင်မယ်
မရှိဘူးမပေးနိုင်ဘူးလို့ပြောမိတာကျော်ကြီးကအိမ်နားကခုန်နေလှမ်းပေါက်တယ်မိတာကောင်းကိုသွားမှန်တော့သူတွေထွက်လာတယ်မိတာလည်းသီးမခံနိုင်တဲ့အဆုံးကျော်ကြီးနဲ့လုံးသက်ကြပါလေရောကျော်ကြီးကလည်းပါးရီနားရီရိုက်မိတာကလည်းမျက်လုံးတွေကိုကုတ်ဖက်တက်ကြတာဘေးအိမ်ကလူတွေပါလားဆွဲရတယ်လေကျော်ကြီးညားပြန်လာတော့မူးမူးနဲ့မနက်ကသူ့မိတာကိုကုတ်ဖက်တာမချင်နဲ့လို့ဆိုပြီးတော့မိတာအိမ်နေတာကိုခြေထောက်နဲ့ဆောင်းဆောင်းကန်ပြီးပါးရီကြီးရိုက်ပါလေရောမိတာလေးယောက်ျားအားနဲ့မိမသားအားမမျှတော့မိတာအိမ်မဝနဲ့ဆင်းပြေးပြီးတော့ရွာထဲကိုပြေးပါလေရော။ကဲကြပါအောင်ရှင်ကဲကြပါအောင်။ကိုကျော်ကြီးကျမကိုနှိမ့်ဆက်နေလို့ပါဆိုပြီးရွာထဲကလူတွေအခုညတောင်းနေ။မိတာကသာအခုညတောင်းနေတာ။ရွာထဲကလူတွေကတယောက်မှထွက်မလာဘူး။မိတာကလည်းအိမ်လည်းမပြောင်းရတော့ဘူးလေ။ဘယ်ဟူသွားမှမလဲမသိတာနဲ့သူသားလေးရှိတဲ့တမာပင်ဘက်ကိုထွက်သွားတယ်။တမာပင်သားရောက်တော့မိတာအပင်အောက်မှာထိုင်ကုန်နေတော့တယ်။ခဏနေတော့အပင်ပေါ်ကခလေးလေးရလဲငိုပါလေရောအမေလဲငိုခလေးလေးလဲငိုပေါ့စာရင်းနေနဲ့ကျွန်တော်ငိုချင်လာပြီဗျာတနာလုံးလို့မိတာအိမ်မပြောင်းရတာနဲ့ပဲသူသားလေးရှိတဲ့တမာပင်အောက်မှာပဲအိပ်ရတာပေါ့မနေ့မိုးတင်တော့ကျော်ကြီးကမိတာကိုအိမ်ပေါ်ပြန်တက်လာဖို့ခေါ်တယ်သူမိတာမရှိရင်အရက်ဖိုးပေးမဲ့သူမရှိဘူးလေမိတာလဲရွာထဲမှာဈေးလဲရောင်းနေတဲ့သတင်းတစ်ခုကြားတယ်အဲ့သတင်းကဘာလဲဆိုတော့ရွာသားတွေညနေမိုးချုပ်ခန်းကြီးတော်ရရနေနွားချောင်းပြန်လာရင်ရွာမဝင်ခင်လေခွင်းနာတမပင်မောကလေးငိုတန်းကြားရတယ်ဆိုပြီးတရွာလုံးကပြောနေကြတာမိတာသိလိုက်ပြီသူသားလေးဆိုတာမိတာအိမ်ပြန်ဈေးပန်းနေပါလေထားပြီးတမပင်ဘက်ကိုထွက်လာတယ်တမပင်အောက်ရောက်တော့သားလေးဆိုပြီးမိတာအော်ခေါ်တယ်ကလေးတန်းဘာမှမကြားရကလေးကညနေမိုးချုပ်ဘက်မှာငိုတန်းကြားရတာဗျမိတာမျက်ရည်လေးစီးကျလာပြီးတော့အိမ်ကိုပြန်လာခဲ့လိုက်တယ်အိမ်လည်းပြန်အောင်ရောကျော်ကြီးကဈေးမရောက်မဲဘယ်လင်ငယ်နဲ့သွားထွက်နေရလဲဆိုပြီးမိတာကိုထိုးကြည့်ပြန်ရော။ညရောက်တော့သူသားလေးကအိမ်မက်လာပေးတယ်။မိတာကို"အမေ၊ ता ဘာမှမစားမတော့ရတာကြပြီ။ ता ကိုအမေအစာလာကျွေးပါလားအမေ"တဲ့။ ता ညနေပဲငုံငုံနေတာ။ဘသူမှအစာကျွေးမဲ့သူမရှိလို့။ ता စာလုံးငုံနေတာအမေဆိုပြီးလာပြောတယ်။အိမ်မက်ထဲကနေခလေးလေးကပျောက်သွားပါလေရော။မိတာသိလိုက်ပြီ။သူသားလေးလည်းသေးသေးဘဝကနေမချွတ်လို့တော့အစာအစာရှာနေမှာပဲဆိုပြီးနောက်ရကြမိတာညနေမိုးချုပ်ခန်းကြီးရွာတမာပင်အောက်ကိုသွားပြီးတော့နွားလိုတစ်ခွက်နဲ့စက်သားကြော်လေးတွေသူသားလေးကိုတတ်တော့ကျွေးတယ်။ခလေးကညနေဘက်သူ့မိစေးရောက်နောက်ကြလို့သူ့စီမလာသေးရင်အရှမ်းငိုရဲဗျ။ကျွန်တော်နဲ့ခင်တဲ့အဲ့ဒီရွာတငယ်ချင်းတွေကပြန်ပြောပြတာ။မယုံမရှိနဲ့နော်တကယ်။ရွာလူတွေကလည်းမတင်ငါဘူးပေါ့ဗျာ။ဒီတော့တစ်ပင်ဘဝခလေးတည်းရရှိရဲဆိုတာရွာလူတွေသတိထားမိလာတယ်ဗျပိုဆိုးတာမိတာညနေဆောင်ပြီးဆိုတာနဲ့ရွာထိပ်ကတမပင်ဘက်ကိုသွားပြီးတော့အစာသွားသွားကျွေးတာကိုရွာလူတွေကရှိမိလာတယ်ဒီလိုနဲ့ပဲရွာလူတွေလည်းအောက်လန်းဆရာတယောက်နဲ့တာမင်ပြီးတော့အဲ့ဒီတစ်ပင်ဘဝမှာခလေးတည်းရရှိလာဆိုပြီးမေးကြမြန်းကြလူကြတာပေါ့တည်းနိုင်နေဆိုတဲ့အောက်လန်းဆရာလည်းဒီတစ်ပင်ဘဝမှာမွေးကင်းစားခလေးတည်းရရှိတယ်လို့ပြောတယ်အဲ့ဒီတည်းလေးရလေအခုကလေးကနှိမ့်နှင်းထမှရမယ်။တကယ်လို့ဒီတရေလေးသာကြီးလာရင်ရွာလူတွေအနေရပေးလိမ့်မယ်လို့ပြောတယ်။အဲ့ဒါဆိုသေးကြပြီ။မိတာကလေးနေမှာဆိုပြီးပြောကြတယ်။မိတာကတရေလေးမွေးတာနေမှာသူ့ကိုရွာတဲ့အဝင်မခံနဲ့တော့ဆိုပြီးတော့ရွာလူတွေကမိတာဈေးလာရအောင်လည်းမဝေကြတော့ပါဘူး။နောက်နေ့ကျအဲ့ဒီတစ်ပင်ကိုရွာလူတွေကမခုတ်ပစ်ဘဲနဲ့တစ်ပင်ချင်းကိုတက်စီနဲ့လောင်းပြီးမိရှို့ပစ်လိုက်တယ်။မိတာမသိခင်လှုပ်ပစ်လိုက်တာပေါ့။မိတာခမရဘလောက်ဝန်းနေလိုက်မလဲဗျာ။ကဲအကြောင်းမလားလို့သူ့သားလေးလူမဖြစ်သေးခင်မှာတီးခဲ့ရတယ်။အခုတရေဘွားနဲ့မကျွရသေးပဲနဲ့သွားစရာနေရာမရှိလို့အဲ့ဒီတစ်ပင်ပေါ်မှာပဲခဏနေတော့လဲမိရှုတက်ခံရပါတယ်။အဲ့ဒီချောင်းကိုကြော်ကြီးတည်သွားပြီးညပြန်လာတော့ရိုက်နှက်ပါလေရော။မိတာကလည်းခလေးကကျမတို့ကလေးပါလို့တောင်းပန်လည်းမရပါဘူး။ကြော်ကြီးကမိတာကိုတက်မယ်လို့နေရ။မိတာလည်းသီးမခံနိုင်တဲ့အဆုံးကြော်ကြီးကောင်းကိုရိုက်ချလိုက်ပြီးတော့ကြော်ကြီးကလည်းအမူးလုံနေတော့တခါလေလဲသွားတာပေါ့။ကျော်ကြီးလဲသွားတော့မိတာပဲလုံမကျွေးနိုင်ဘူးလေတသက်လုံးနှိမ့်ဆက်ခဲတာသူသားလေးကိုလည်းတက်ပြစ်တယ်ဆိုပြီးကျော်ကြီးတစ်ခုလုံးကသွေးကြောတွေကိုဓာတ်နဲ့ဖျက်ပြစ်တာခနာကိုတစ်ခုလုံးကဓာတ်နဲ့လှိဖျက်ပြစ်သွေးကြောတွေကိုလည်းဓာတ်နဲ့အကုန်ဖျက်ပြစ်ပြီးတော့ကျော်ကြီးလည်းသွေးထွက်လွန်ပြီးညာရင်းချင်းရှော့သွားတယ်မိတာလည်းညာရင်းချင်းပဲကျော်ကြီးတည်ပြီးဆိုတာသိတော့အဲ့ဒီအိမ်ပေါ်မှာပဲဇွဲချိုးချပြီးကိုယ့်ကိုယ်အဆုံးစင်လိုက်တယ်အဲ့ဒီတဲ့ရမှုကင်းတဲ့ရင်စာတွေမှာရော Facebook မှာပါတဲ့ရင်တွေပါလာခဲ့တယ်မနေ့ကျတော့သူတို့နှစ်ယောက်လုံးရဲ့အလောင်းတွေကိုမှုကင်းရဲတွေကလာယူပြီးတော့ရှင်ခွဲရုံပို့ပြီးတော့စစ်ဆေးဖို့တည်သွားကြတယ်။ညရောက်တော့မှုကင်းရဲတွေရွာမှာမိတာတို့လင်မယားအလောင်းကိုလာပြန်ပို့ကြတယ်။သူတို့အိမ်အောက်မှာပဲနှလောင်းစလုံးကိုပြင်ထားကြတယ်။မိတာတို့အိမ်ကဒူးထောက်အိမ်လေးဗျ။အိမ်အပေါ်ရမှာတော့ရွာသားတွေဖဲဝိုင်းရှိတယ်။
ညတကောင်ရောက်တော့ခွေးတွေရထိတ်ကနေဦးလိုက်ကြတာဗျတရားလုံးခွေးအောင်တန်နဲ့ခွေးဦးတန်နေရဆူညံနေရပဲအပေါ်ရကဖဲဝိုင်းမှာဖဲသမား9ယောက်လောက်ရှိတယ်အိမ်အောက်ချက်ကကုတ်ပြက်ပေါ်မှာမီတာရိုလင်မယားနဲ့အလောင်းရှိတယ်ခွေးတွေကမီတာရိုအိမ်ဘက်ကိုထိုးထိုးဟောင်ပြီးတော့ဥနေတာတိတ်ဆိတ်မှောင်မဲနေတဲ့လယ်ကွင်းတွေကမီတာရိုအိမ်ဘက်ကိုထိုးထိုးဟောင်ပြီးဥနေတာပေါ့အပေါ်ရကဖဲဝိုင်းမှာတော့ဖျောင်းနံမီလေးနှစ်တန်းထွန်းထားပြီးတော့အမူးသမားတွေအလောင်းလဲဆောင်ရင်ဖဲလဲရှိုက်နေကြတာပေါ့ခဏနေတော့အိမ်ခေါင်မိုးပေါ်ဝုန်းကနေဆိုပြီးအတန်ကြားရတယ်။ဖဲသမားတွေကလည်းကြောက်နေပါတယ်နေမှာပါဆိုပြီးထားမကြည့်ပဲနဲ့ဖဲကိုသာဆက်ဆော့နေတယ်။သူတို့သတိမထားမိတာသူတို့ဖဲရိုက်နေတဲ့အပေါ်တဲတဲကိုထုတ်တန်းပေါ်မှာမိတာဆွဲကြိုးချသေးတာကိုသူတို့ကသတိမထားမိလို့ထင်ပါတယ်။အောက်ထက်ကနေဝုန်းဝုန်းဆိုတဲ့အတန်နေဆူညံလာတယ်။သူတို့အောက်ကိုပြေးဆင်းကြည့်တယ်။အောက်ထက်ကမိတာတို့နဲ့အလောင်းစင်လောက်ခါရှမ်းနေပြီးတော့ကုတ်ပြက်ကျန်ကြီးကလည်းတဝုန်းဝုန်းနဲ့အတန်နေဆူညံနေတယ်။ဖဲသမားတွေလည်းဘာလို့လုပ်ရမှန်းမသိဖြစ်နေရဲ။တေးကြတာပေါ့မိတာတို့လည်းမရတေးရအောင်ထပ်တန်နေရလေ။အတန်ကပြောင်းငြိမ်သွားပြန်ရော။ဖဲသမားတွေလည်းအပေါ်ပြန်ကျက်လာခဲ့တယ်။အလောင်းကိုပြစ်ထားလို့ရလည်းမရ။ရွာလူကြီးတွေကအလောင်းကိုတေးချဆောက်မှုမှားထားတယ်။သူတို့ရဲစေးပြန်တင်တဲ့အနေနဲ့ဘေးနားမှာအရက်ကိုတယောက်တုံကုန်စီမော့တော့လိုက်တယ်။သူတို့ဖဲပြန်ကစားတယ်။အခန်းတစ်ခုလုံးလည်းပုံစုံလို့လို့ဘာလို့လို့အနံ့နေရှာပြီးတော့အောက်ကအလောင်းတွေပုတ်နေလို့နန်းနာမှနေမှာပါလို့တွတ်ပြီးဖဲဖဲပြန်ဆော့နေကြတယ်အမိုးသမားတယောက်လည်းအိတ်ချနာနဲ့ပစိုးလေးအင်ကြီးလေးခင်းလာပြီးတော့မူးမူးနဲ့ပဲအိတ်ပြစ်လိုက်တယ်အဲ့ဒါကြော်ကြီးတည်သွားတဲ့နေရာဆိုတာသူမသိဘူးလေခဏနေတော့သူတို့ချက်သိန်းနေထလာတယ်ဖျောင်းနာမီတတိုင်းလည်းလေးမတိုက်ဖဲငိမ့်သွားတယ်သူတို့နည်းနည်းလေးတော့ကြောက်လာကြတယ်ဆက်မစော့ပဲနဲ့ခဏညင်နေလိုက်ကြတယ်သူတို့အပေါ်တဲတဲကနေထုတ်တန်းပေါ်ကနေအောက်ကဗျာမိတာဆောက်ထိုးကြီးဆင်းလာတာကိုတွေ့တော့ဖဲသမားတွေလည်းတည်းရဆိုပြီးတော့အကုန်စင့်ပြေပါလေရောစော်ရီအလောင်းပေါ်အိတ်နေတဲ့အမှုသမားအိတ်ပြောင်းနေတော့ဟိုလူတွေတရေချောက်ခင်အားလို့ပြေးပြီးဆိုတော့သူမသိဘူးလေအိတ်နေတဲ့အမှုသမားခြေောက်ကိုဆွဲဆွဲပြီးတော့နှိုးတယ်ဒါလည်းမနှိုးသူ့ကိုတယောက်ကစောင့်ကန်လိုက်တယ်သူလန့်နှိုးလာတယ်ဘာရီလဲဆိုပြီးတော့ထားကြည့်လိုက်တော့ရွာသားတွေတယောက်မှမရှိတော့ဘူးသူအိမ်မက်များမန်းနေသလားဆိုပြီးခဏကြောင်သွားတယ်ပြီးမှတတိဝင်လာတာဒါစော်ရီတို့နာရီပဲဖဲသမားတွေလည်းတယောက်မှမရှိတော့ဘူးငါတယောက်ထဲပါလားဆိုပြီးသူတွေးနေတော့သူ့နောက်ကနေသူ့ရဲ့ပခုံးဝင်လာပုတ်တယ်။သူလည်းဖြတ်ခနဲနဲ့အနောက်လှည့်ကြည့်လိုက်တော့မြင်လိုက်ရတာ။တောက်ထားတဲ့ပြည်တွေဘယ်နာရောက်သွားလဲမသိ။ကျော်ကြီးကသူ့ကိုစိုက်ကြည့်နေတယ်။သူစက္ကန့်ပိုင်းခဏကျော်ကြီးကိုစက်တေတည်တယ်လို့ပြန်ကြည့်လိုက်တယ်။ပြီးတော့မှသတိပြန်ဝင်လာတယ်။ဒါကျော်ကြီး၊ကျော်ကြီးအလောင်းကတည်လို့အောက်မှာအလောင်းတော်ပြင်လာတာ။ဒါဆိုအခုကတည်ရဲပဲဆိုပြီးစဉ်ပြေးမယ်လို့ထုတ်တန်းပေါ်ကနေမိတာဆောက်ထိုးကြီးဘွားကနေပေါ်လာပြီးတော့အဲ့ဒီလူရဲ့အင်ကြီးကိုဆွဲထားလိုက်တယ်။အဲ့လိုလေကဲကြပါအောင်လို့អော်ပြီးငဲတမ်းပါအောင်អော်ကဒါလည်းအလုံးမပေးဘူးလေအဲ့လိုကြောက်ဝါလာနဲ့အတင်းရုံပြီးထွက်ပြေတော့ပစိုးတော်ကြွကြချင်နေတာအပြင်မှာအဲ့လို9ရက်လောက်တောင်ဆေးထုတ်လိုက်ရတယ်မနေ့ကျတော့ရွာလူတွေလည်းသူတို့လင်မယားအစိမ့်တည်ဖြစ်တယ်လင်မယားနှစ်ယောက်လုံးတစ်ပြိုင်တည်းတည်ပြီးတော့မိတာကလည်းအိမ်ပေါ်မှာဆွဲကြွချတည်တာဆိုတော့ချွတ်မှာမဟုတ်ဘူးဆိုပြီးချက်ချင်းတကြိုတခါတည်းဖုန်းကြီးပင့်ပြီးတော့ရွာလူတွေစုပေါင်းပြီးရှက်လေဆွန်ကျွေတခါတည်းလှုပ်လိုက်တာရွာသားတွေလည်းအဲ့ဒီအိမ်ပေါ်မဆောင်ရတော့ဘူးလေ3ရက်ဓမ္မမို့9ရက်မထားတော့ဘူးတခါတည်းဖုန်းကြီးတွေကိုပင့်ပြီးအမြတမ်းပေးဝင်လိုက်တယ်ဒါပေမဲ့သူတို့အိမ်မှာပရိတ်ထိပ်ပါးတွေရွှတ်ပေးတယ်အမြတမ်းလည်းဝေပေးပါတယ်ဒါပေမဲ့သူတို့သားဖတ်3ယောက်လုံးကမချွတ်လို့ဘူးအဲ့ဒီအိမ်ပေါ်မှာညဆူခလေးငိုတန်နေကြရတယ်အိမ်ပေါ်မှာတုံးဝုံနဲ့ကြော်ရင်နဲ့မိတာတို့ထားတတ်နေတဲ့အတန်တွေကိုကြရတယ်သူတို့ရက်လည်ပြီးတော့ဆဲလောက်ကြမှာတော့ရွာတွေကပန်းတဲရအစိုးရထပြီးတော့ဈေးကျူကိုပန်းသွားဝရတယ်အချိန်အားဖြင့်ကတော့ညတနာရီလောက်ပေါ့ဗျာ။ပန်းတရားဈေးကားမြောင်လို့အစောကြီးတယောက်ထဲသွားနေကြလေ။သူလည်းတမီးလေးနဲ့ပန်းချင်းတော်လေးကင်ပြီးတော့ဈေးချူအသွားဖြစ်ချင်တော့အိမ်ထဲကခဏမိုးရီယာတအားရွာထားတော့ရွာလယ်လမ်းမှာဘွက်တင်နေဆိုတော့သူအဲ့ဒီဘက်ကမသွားပဲမိတာတို့လည်းကွင်းဘက်ကနေဖြက်လန်းကနေကားလမ်းဘက်ကိုဖြက်ထွက်မယ်ဆိုပြီးသူလည်းခက်သွက်သွက်ရှောက်လာခဲ့တယ်။လယ်ကွင်းနေကြောင့်မိတာတို့အိမ်အမောင်ထဲကနေမြင်နေရပြီ။လယ်ကွင်းထဲမှာဆိုတော့အိမ်ကထိထိကြီးဖြစ်နေတာပေါ့။သူစိတ်ကလည်းမရေတရေအဲ့ဒီဘက်ကပဲသွားရမလို့နဲ့ပြန်လှည့်ပြီးတော့ရွာလယ်လမ်းကပွက်တော်ရရပဲသွားရမလို့လို့သူခဏတွေ့ဝေသွားတယ်။ပြီးမှသူဆုံးဖြတ်ချက်ချလိုက်တယ်။ဘာကြောက်စရာလို့လဲပြန်လှည့်မယ်အေးရွာလယ်လမ်းကပဲသွားမယ်ဆိုပြီးစတာပါ။သူအဲ့လမ်းကသွားမယ်ဆိုပြီးဆုံးဖြတ်ချက်ချလိုက်တယ်။သူပစက်ကလည်းတို့တို့နဲ့ရှားသမျှဖျားစာတွေဆွနေတယ်။သူရှေ့ဆက်လျှောက်လာတယ်။အဲ့ဒီရှေ့ဆက်လျှောက်နေတော့မှပဲသူ့ရှေ့မှာဘွားကနေတောချက်အကြီးကြီးဖြတ်ပြေးတာ။သူလည်းလန့်ပြန်သွားတာပေါ့။အဲ့လိုနဲ့ရှေ့ဆက်လျှောက်လာရင်မိတာနဲ့ကျော်ကြီးတို့အိမ်သားကိုရောက်ဖို့ခြေလန်းဆက်လန်းစာလောက်ပဲလိုတော့တယ်
သူတို့အိမ်နားမှာလေကွင်းတစ်ပောင်ဘေးနားမှာဖြတ်ပြီးတော့မှကားလန်းကိုထွက်လို့ရတာပန်းတယ်ရလည်းမိတာတို့အိမ်နားကိုရောက်လေဖျားစာကိုကြဲကြဲလေးရွတ်လေပန်းတယ်မိတာတို့အိမ်ဘေးကိုရောက်ပြီးသူ့ရဲ့ခြေလန်းကိုခတ်တွတ်တွတ်ပို့ပြီးတော့အရှိန်မြင့်ပြီးတော့လှမ်းလိုက်ပါတယ်သူကလည်းကြောက်ကလည်းကြောက်မျက်လုံးကဟိုကြည့်တီကြည့်နဲ့မိတာတို့အိမ်ဘေးအကျော်လဲရောက်ရောသူ့မျက်လုံးတွေကမိတာတို့အိမ်ကိုဘေးစားမီနောက်ပြန်တစ်ချက်လှည့်ကြည့်အေးရှိမှာမိတာရိုလင်မယားနှစ်ယောက်တည်တော့အလောင်းပြန်ထားတဲ့ကုပစ္စည်းမှာပန်းတယ်မြင်လိုက်ရတာစပင်ဖားလာနဲ့ငုတ်တူကြီးထိုင်နေတာပန်းတယ်မြင်လိုက်ပါတယ်သူလည်းအသက်ရှူနေမှန်တော့ပါဦးပန်းတယ်ကြည့်နေတော့မှပဲမိတာထလာပြီးတော့ပန်းတယ်မအိုးမိတာလက်ရက်ပြီးလမ်းခေါ်တယ်ပန်းတယ်မလည်းကြဝါလာနဲ့ကားလမ်းဘက်ကိုတချိုးရဲပြီးတော့တာပေါ့ရွာသားတွေကဘသူမှအဲ့ဒီဘက်ကနေမသွားရတော့ပါဘူးပိုဆိုးရာတခါတလေမိတာကိုညတကောင်ကြောင်ရင်ရွာတွေကလူတွေကတရင်တို့အပေါ်ပါသွားမလို့အိရှိတကားဖွင့်လိုက်တာနဲ့တချို့အိရှိကခရင်သူမဟုတ်ခုပြက်ပေါ်မှာစပင်ဖားလာနဲ့ငုတ်တုတ်ထားနေတတဲ့တဲ့ဒါကြောင့်အခုထိပသိမျိုးနယ်ဘက်ကရွာတွေမှာညဆိုဘသူမှအိရှိတကားကိုဖွင့်ပြီးတော့အပေါ်ပါမသွားရတော့ဘူးပန်းတဲ့အချောက်ခင်ရပြီးတပတ်လောက်ကြာမှာပဲရွာတွေကကာလာသားတွေမူယူပြီးတော့မိတာတို့အိမ်ကိုသွားပြီးခဲနဲ့ထူကြတယ်လေကလာသားတယောက်ကပြောတယ်ဟိအောင်ကျော်ကြီးရွာရဲကလူတွေကပြောတယ်မင်းတို့လင်မယားမချွတ်ဘူးဆိုတခြားလူတွေကသာမင်းတို့လင်မယားကိုကြောက်ရင်ကြောက်မယ်ငါကတော့မင်းကိုမကြောက်ဘူးဆိုပြီးတော့ဆေးရည်တန်းထွာပြစ်တယ်စိန်ခေါ်တယ်လေအဲ့ဒီထက်ကလာသားတယောက်ကလည်းမူမူယူနဲ့မိတာတတိရှင်ငါရင်လိုက်ခဲ့သူများရင်ရှင်မငုတ်တို့သွားထိုင်မနေနဲ့ငါရင်လိုက်ခဲ့တတိရှင်ဘောလို့မိတာစိန်ခေါ်တယ်ဒီလိုနဲ့နောက်ရညနေစားလာမှာပဲမင်းညာကျော်ကြီးကိုမူမူယူနဲ့စိန်ခေါ်တဲ့ကလာသားရွာပြင်ဘက်ကရှာခင်းထဲမှာလှွတ်ထားတဲ့နွားတွေတင်ပြီးအိမ်ပြန်မယ်လို့နောက်ကနေသူ့ကိုနေရင်အုပ်လိုက်တယ်။သူလဲဘသူလဲဆိုပြီးနောက်လက်အကြည့်ဘသူမှမရှိဘူး။သူလဲကြောင်သွားတာပေါ့။တအောင်လုံးနေတော့သူ့ခါကိုလက်သေးခက်ချမ်းချမ်းနဲ့နောက်ကနေဘသူမှမရှိပဲပြန်ထိုးခံလိုက်ရတယ်။ကာလာသားလဲကျယ်လီလာတွေပါမြင်သွားတယ်လေ။ကာလာသားလဲစိတ်တူလာပြီးတော့ဘဲကောင်ငါ့ကိုထိုးရလဲ။တတိရှင်ကိုရောင်ပြဆန်းဆိုပြီးစိန်ခေါ်လိုက်တယ်။ကာလာသားကပြန်ပြောပြတယ်ရွာလူတွေကိုသူစိန်ခေါ်ပြီးခဏနေတော့ကျော်ကြီးကသူ့ရှေ့ကနေဘွားကနေပေါ်လာပြီးသူ့မျက်ခွက်ကိုထိုးတယ်တဲ့။ကာလာသားလည်းကျော်ကြီးကိုပြန်ထိုးတာပေါ့။နှစ်ယောက်သားရှာခင်းထဲမှာလုံးတက်နေတာ။ဘေးကလူတွေကမြင်တယ်။သူ့ပဲမဲ့သူတို့မျက်နှာကျော်ကြီးမပါ။ကာလာသားတယောက်တည်းအောက်ကိုပြစ်သွားလိုက်ဟိုဘက်လှိမ့်လိုက်ဒီဘက်လှိမ့်လိုက်နေပေါ့။ရွာသားတွေမှာတော့ကာလာသားတယောက်ယူသွားပြီလို့ထင်နေကြတယ်။ဘသူမှမရှိပဲနဲ့သူ့ဘာသာတယောက်တည်းလှိမ့်ထိုးနေရလေ။ရှေ့သွားလိုက်နောက်လှိမ့်လိုက်နဲ့ပြီးတော့မှကာလာသားတွေရွာသားတွေဝင်ဆွဲရတယ်။ကလာသားရဲ့မျက်နှာတစ်ခုလုံးကလည်းဖူးယောင်ကိုင်းနေရပဲရွာသားတွေလည်းအိတ်ကြမှာကြော်ရင်းနဲ့တကယ်ထိုးသက်တာကိုယုံသွားတယ်မဟုတ်ရင်ဒီကောင်ယူနေပြီလို့အစအထင်နေတာမိတာကိုတတိရှင်အိမ်ကိုလိုက်ခဲ့လို့စိန်ခေါ်တဲ့ကလာသားတယောက်လဲလာပါပြီအဲ့ဒီကလာသားအိမ်ကိုနည်းနည်းပတ်စံရှိတယ်လေအိမ်ကနန်ကတ်တိုက်လေးပေါ့ဗျာသူကအပေါ်ထဲမှာအိတ်တယ်အချင်းအားဖြင့်ည10နာရီကျော်ပဲရှိသေးတယ်ရွာလျက်စင်မရှိတော့ရန်ကုန်မန်းလေးတို့မှာညစင်နိုင်ကြဆွင်တော့သွာလာစားတော့နေတော့ပေါ့ရွာဒီမှာကတော့တချို့ဆိုနေဝင်တာနဲ့အိတ်ကုန်ပြီညစင်နိုင်ကြကသူတို့အတွက်တကောင်းရမယ်အဲ့ဒီကာလာသားလည်းအိတ်ပျော်သေးတာနဲ့အယောက်ထက်ကိုဆင်းသွားလိုက်တယ်မိဖို့ချမ်းဘက်ကိုသွားတယ်ရှီဝူးစင်အားရှီကိုတောက်ပြီးတော့မှောင်မဲနေတဲ့မိဖို့ချမ်းဘက်မှာတမီးလေးထိုးပြီးပါများစားစရာရှိမလဲဆိုပြီးသွားရှာသမင်းစားနေတဲ့ဇပွဲပေါ်မှာအမျိုးသမီးတစ်ယောက်ထိုင်နေတာကိုသူတမီးနဲ့လှမ်းထုတ်မိလိုက်တယ်အမျိုးသမီးကနောက်ကျောပြေးပြီးတော့ထိုင်နေတာကိုသူအော်ပြောတယ်အမေလားသူအိမ်မှာရှိတဲ့လူတွေရဲ့နာမည်အကုန်ခေါ်ပြီးတော့မေးပေမဲ့အဲ့ဒီမျိုးသမီးကထူလဲမထူနောက်လဲပြတ်မလဲဘူးလေအဲ့ဒါနဲ့သူလဲရှေ့ထိုးသွားပြီးတော့အဲ့ဒီအမျိုးသမီးပခုံးလှမ်းကင်ပြီးဟေးမင်းကဘသူလဲလို့မေးနေရမကြောက်လားဆိုပြီးပခုံးကိုဆုပ်သူ့ဘက်ကိုလှည့်ပြစ်လိုက်တယ်လက်တစ်ဖက်ကလည်းဓမီနဲ့မျက်နှာကိုထိုးဘွားကနေမြင်လိုက်ရတာမျိုးလုံးကြီးပြုတ်ထွက်လယ်ဘင်းကသွေးတွေရှဲပြီးလယ်ဘင်းပြက်နေတဲ့မိတာမျက်နှာကြီးကိုကာလာသားမြင်လိုက်ရတယ်အမေရေကဲပါဆိုပြီးអော်တာတရွာလုံးတော့ကြားရတယ်။ကာလာသားလည်းတမီးကိုလှုပ်ပြပြီးတော့နောက်ကနေပြန်ပြီးပြေးမယ်အလို့မိတာကကာလာသားလည်းပြီးကိုညှစ်ထားတာ။နင်လားငါ့ကိုတတိရှင်အိမ်လိုက်ခဲ့ဆိုပြီးစိန်ခေါ်တာ။အခုနေမှာငါနေမယ်ဆိုပြီးလေဘင်းကိုညှစ်ပြီးပြောတာ။ကာလာသားလည်းလေလေဘင်းကိုအတင်းညှစ်ထားခင်ရတဲ့ကြာ။သူ့အမေတို့ကိုអော်ခေါ်တယ်။သူ့အမေတို့ကလည်းလန်နိုးလာပြီးတော့မိတာလည်းပျောက်သွားတယ်။ကာလာသားလည်းအဲ့ဒီအိမ်အနေတော်မှာပြောင်းပြေးရတယ်။ကျွန်တော်ခုဆက်လမ်းကိုပြောပြရဲမိတ်ဆွေကပြောပြတာဗျမိတာညညဆိုကာလာသားတို့ရဲ့တိမ်လုံးအိမ်မရအောင်ချောက်လန့်နေခြေတန်နေကြတာတကားတွေခောက်တာအိုးခွက်တွေကိုအတန်ပေးတာတရက်ကြတော့အိမ်ထဲမှာငုတ်တုတ်ကြီးထိုင်နေတာကိုကာလာသားညီမဝမ်းခွဲလေးကကိုယ်တိုင်မြင်ခဲ့ရတာသူ့ညီမဝမ်းခွဲလေးလည်းလုံးဝမနေရဲပဲသူ့ရအောင်သူပြန်သွားတယ်ဒီလိုနဲ့ကာလာသားတို့မိသားစုအဲ့ဒီအိမ်မှာဖုန်းကြီးတွေပင့်ပျက်ရွတ်လဲမိတာကတော့ရှိနေတော့မယ်တဲ့
နောက်တော့သူတို့တခြားရွာအောင်ပြောင်းပြေးကြရတယ်။မိသားရောအခုထိအဲ့ဒီကာလာသားရီမှာစံသေးလားမချစ်မလို့သေးဘူးလားဆိုတော့ကျွန်တော်လည်းမသိတော့ပါဘူးဗျာ။အဲ့ဒါကြောင့်ပြောတာကိုမမြင်နိုင်တဲ့ပရလောကသားတွေကိုအလောင်းအစားနဲ့လက်တွေဆန်းကျင်လိုပဲဖြစ်ဖြစ်မယုံလို့ပဲဖြစ်ဖြစ်သွားပြီးတော့စိတ်မခေါ်ပါနဲ့ကိုကကန်နေတဲ့ချိန်နဲ့ကြုံရင်ဒုက္ခရောက်ပြီးတော့အသက်ပါပျောက်သွားနိုင်တာတချို့လူတွေကလက်တွေမြင်ဘူးကြားဘူးတယ်ဘာတီလာတမာရီမှမခိုင်လုံသေးပဲတညာကုန်းနဲ့အုတ်ခူတွေပေါက်တက်ပြီးတရားထိုင်ကြပတိစိတ်ကြနဲ့ဘာမှမနိုင်သေးပဲသွားလို့တော့မချစ်မလို့သေးတဲ့နာနာဘာဝတွေမကောင်းဆိုးဝါတွေကပညာဆန်းလွတ်လိုက်တော့ရိုးပြီးထွက်ပြေးလာတဲ့သူတွေကိုလည်းလက်တွေမြင်မှုတယ်2015တော့မှုကင်းထဲမှာတောင်ပါလာတဲ့လူတက်မှုပါကျွန်တော်နဲ့ရှင်နေတဲ့မိတ်ဆွေတယောက်ကပြောပြလို့သိတာပါသူကအဲ့ဒီရွာသားပါတကယ်ဖြစ်မှန်နေပါအခုချိန်မိတာနဲ့ကြော်ရရောသူတို့ကလေးရောချစ်သွားပြီလားဆိုတာတော့အဲ့ဒီမိတ်ဆွေနဲ့ပြန်မဆုံဖြစ်တော့ကျွန်တော်လည်းမသိတော့ပါဘူးကိုမမြင်နိုင်တဲ့ပရလောကသားတွေမချစ်လို့သေးတဲ့နာနာဘာဝတွေရှိတယ်ဆိုတာတော့တချို့ကရှင်ချင်းမှရှင်ချလိမ့်မယ်ဗျဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့ဖြစ်မှန်ဆက်လန်းလေးကတော့ဒီနေရာမှာနေပဲပြီးဆုံးသွားပါပြီရှင်နောက်ထပ်လည်းတက်ဆက်ပေးဖို့ဆက်လန်းကောင်းလေးတွေချက်ရှိသေးရကြအောင်ကျမတို့ရဲ့ channel လေးကို subscribe လုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရယ်ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေရှင်